COVID-19 တက်ခွဲအတီးပြူလူနာတအူးဖြစ်တဲ့နှာခေါင်းကင်ဆာရောဂါဝေဒနာခံစားနေရသူအသက်69နှစ်အရွယ်မျိုးသားတအူးဟာဒီကနေ့မနက်9နာရီကျော်ကသေဆုံးသွားတယ်လို့ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်သေးဆုံးတဲ့အကြောင်းရင်းဟာလက်တလောပြင်းထန်အသက်ရှူလမ်းကြောင်းပိုးဝင်ရေးတွေးဆိတ်တက်ခြင်း COVID-19 ကြောင့်ဖြစ်ပွားသောပြင်းထန်ဆုံးရောက်ယောဂါနှာခေါင်းကင်ဆာယောဂါအားတန်းရောင်ကြီးဖြင့်ဆေးကုသမှုခံယူနေခြင်းစတဲ့အချက်၃ချက်ကြောင့်ဖြစ်တယ်လို့ကျန်းမာရေးဝန်ကြီးဌာနကသတင်းထုတ်ပြန်ချက်အရသိရပါတယ်။သေဆုံးသူအမျိုးသားဟာမက်လာအတွင်းဩစတြေးလျနိုင်ငံမှာကျန်းမာရေးစစ်ဆေးမှုခံယူခဲ့ပြီးမြန်မာနိုင်ငံကိုပြန်ခဲ့ပြီးနောက်ဖျားခြင်း၊ချောင်းဆိုးခြင်း၊လက်ချောင်းနာခြင်းစတဲ့ယောဂါလက္ခဏာတွေခံစားခဲ့ရတာကြောင့်ရန်ကုန်ပြည်သူစေယုံကြီးမှာဆေးကုသမှုခံယူပြီးဆေးစစ်ကြည့်ရာ COVID-19 ရောဂါပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။သေဆုံးသူနဲ့အနီးကပ်ထိတွေ့ခဲ့တဲ့အသက်45နှစ်အရွယ်မြန်မာနိုင်ငံသားအမျိုးသားတအူးဟာလည်း COVID-19 ရောဂါတွေ့ရှိထားတယ်လို့ကျန်းမာရေးဦးစီးဌာနကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ရောဂါပိုးတွေ့ရှိသူနဲ့အနီးဆုံးနေထိုင်သူတွေကိုနေအိမ်မှာကျန်းမာရေးစောင့်ကြည့်မှုတွေပြုလုပ်ထားပါတယ်။COVID-19 ရောဂါပိုးတွေ့ရှိခဲ့သူနေထိုင်တဲ့မင်္ဂလာတောင်ညွတ်မြို့နယ်ဖိုးမြင့်ရက်ကွက်တရားတက်လန်ကိုပိုးသက်ဆေးဖျန်းခြင်းလုပ်ငန်းတွေဆောင်ရွက်ခဲ့ပြီးသွာလာမှု14ရက်ပိတ်ထားပါတယ်။လက်ရှိမြန်မာနိုင်ငံမှာမက်လအတွင်းမှစတင်က COVID-19 ရောဂါပိုးတွေ့ရှိသူ14ဦးထိရှိပြီးအဲ့ဒီရောဂါပိုးတွေ့ရှိသူတွေကမှနှာခေါင်းကင်ဆာရောဂါခံစားနေရသူ69နှစ်အရွယ်မျိုးသားတအူးတေဆုံးခဲ့တာဖြစ်ပါတယ်။